အားလုံးပဲမင်္ဂလာပါကျွန်တော်ဦးသက်မော် photography ကနေကြိုဆိုပါတယ်ကျွန်တော်ဒီနေ့ edit လုပ်ပြခြင်းနဲ့ကျွန်တော်တင်ပြခြင်းနဲ့ tutorial လေးတော့ကျွန်တော်တို့portrait photography မှာ Photoshop ကိုအသုံးပြုပြီးတော့ကျွန်တော်တို့မြန်ဆန်ဆန်ပေါ့နော် quick edit ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတာလေးကိုကျွန်တော်တင်ပြချင်ပါတယ်အားလုံးပဲကျွန်တော်တို့စားလိုက်ကြအောင်နော်ဒီပုံလေးကိုကျွန်တော်ပြင်ပြပေးပါမယ်ဒါကတော့ကျွန်တော်တို့ after edit ပေါ့နော်ကျွန်တော်တို့ပြုပြင်ပြီးတဲ့ပုံလေးဒီလို result ရအောင်ပြင်ပါမယ်ဒါကတော့ကျွန်တော်တို့ raw ပုံဖြစ်ပါတယ်ကျွန်တော်တို့ငကိုရိုက်ထားတဲ့ပုံဖြစ်ပါတယ်ဒီလိုပုံကိုကျွန်တော်တို့မြန်ဆန်နဲ့မိနစ်ပိုင်းအတွင်းမှာဒီလိုပုံရအောင်ဘယ်လိုပြင်မလဲဆိုတာလေးကိုကျွန်တော်တင်ပြပေးပါမယ်အဲ့တော့ကျွန်တော်တို့ Photoshop ဖွင့်ဖို့အတွက်သွားလိုက်ကြရအောင် Okay ကျွန်တော်ဒီမှာ raw file ရှိပါတယ်ကျွန်တော်ဒီ raw file ကို Photoshop မှာဖွင့်ပါမယ်Okay ကျွန်တော် camera raw ဖွင့်လာပါပြီကျွန်တော်အဲ့တော့ဒီပုံမှာကျွန်တော်ဘယ်လိုရိုက်ထားခဲ့လဲဆိုတော့ကျွန်တော်Nikon camera 66နဲ့ရိုက်ထားပါတယ် setting တွေကတော့ကျွန်တော် ISO 100ကျွန်တော် lens အမျိုးအစားတော့80 200lens ဖြစ်ပြီးတော့ကျွန်တော် aperture ကိုf2.8 ထားပါတယ် shutter speed ကတော့1/320 ဖြစ်ပါတယ်အဲ့တော့ဘယ်ကိုကျွန်တော်ရင်စားသွားမလဲဆိုတော့ optics ကိုသွားပါမယ် optics မှာကျွန်တော်ဒီနေရာမှာ remove chromatic aberration ကိုcheck လုပ်မထားရင် check လေးလုပ်ပါမယ် Okay ပြီးရင်ကျွန်တော်တို့ lens ရဲ့ profile ကို check လုပ်ပါမယ်အဲဒီမှာ build ထဲမှာကျွန်တော်တို့ရိုက်ထားခဲ့တဲ့ lens ရဲ့ brand ပေါ့နော်အမျိုးအစားကျွန်တော် Nikon နဲ့ရိုက်ထားတော့ Nikon ကိုရွေးပါတယ် Okay optics ပြီးရင်ကျွန်တော် basic ကိုသွားပါမယ် basic မှာကျွန်တော်ကcamera နဲ့ camera setting မှာစရိုက်ခဲ့တဲ့က temperature Kelvin ကိုကျွန်တော်9000ထားခဲ့ပါတယ်အဲ့တော့ကျွန်တော်ဒီ9000ကိုမချိန်ပါဘူးကျွန်တော်9000နဲ့ပဲဆက်ပြီးတော့ပြင်ပါမယ်ဒီကျွန်တော် exposure လေးနည်းနည်းတင်ပါမယ်ကျွန်တော် highlight ကို show ပါမယ် contrast လေးနည်းနည်းတင်ပါမယ် shadow လေးနည်းနည်းဖွင့်ပါမယ် Okay ဒီလောက်ရပြီဆိုလို့ရှိရင်ကျွန်တော် clarity ကိုနည်းနည်း show ပါမယ် -10 ထားပါမယ်details ကိုသွားပါမယ် details မှာကျွန်တော် sharpening လုပ်ခြင်းတဲ့အတွက်65ထားပါတယ် noise reduction ကို10ထားပါတယ်ဆိုတော့ color mixer ကတော့ကျွန်တော်ဒီမှာ orange နဲ့ red နဲ့နှစ်မျိုးမှာကျွန်တော်ပြီးမှဒီ camera raw ကိုပြန်လာပြီးတော့ပြင်ပါမယ်ဒီကောင်ကိုမကစားသေးပါဘူးဆိုတော့ကျွန်တော်တို့ဖွင့်မဲ့ file size ကကျွန်တော် width က6လက်မှာ height က6လက်မှာဖြစ်ပါတယ် depth ကတော့8 bit ဖြစ်ပါတယ် resolution ကတော့300 pixel per inch ပါ okay ဒါရပြီဆိုရင်ကျွန်တော် open လုပ်ပါမယ်camera raw ကနေမှာကျွန်တော်တို့ Photoshop လေးကိုဖွင့်နေတာပါ okay Photoshop လေးကိုရောက်သွားပါပြီအဲဒီတော့ကျွန်တော် cropping လေးနည်းနည်းလုပ်ပါမယ်ဒီကတာဝင်အောင်နည်းနည်းလေးပဲကျွန်တော်ကစားပါမယ် okay ဒီလောက်ဆိုဆင်ပြေပါပြီအဲတော့ control G နဲ့ကျွန်တော် layer ကိုပွားပါမယ်ဒီကျွန်တော် Nick collection filter တွေကနေမှာ Nick collection တွေကကာAZ Pro 4ကိုဖွင့်ပါမယ်
ဒါစောစောက setting တွေမှာသုံးထားတဲ့ filter တွေကိုဖြုတ်လိုက်ပါမယ် okay ကျွန်တော်ကသူ့ရဲ့ library ထဲမှာ filter library ထဲက portrait ကိုရွေးထားပါတယ် portrait ထဲမှာကျွန်တော် dynamic skin softener ကိုဖွင့်ပါမယ် okay သူကတော့ကျွန်တော်တို့ model ရဲ့အသားအရောင်ကိုကျွန်တော်တို့ဒီမှာရှိတဲ့အရောင်လေးနဲ့အသားအရောင်လေးမှန်အောင်ခြေနှိပ်ပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်ပုံလေးကိုနည်းနည်းခြေကြည့်ပါမယ်ဒီလောက်ဆိုရင်ကိုပဲ default မှာဆိုရင်ကိုပဲတော်တော်မှန်နေပါပြီဆိုတော့ကျွန်တော်နည်းနည်းလေး color ကိုဖြည့်ချင်တဲ့အတွက်60လောက်ထားပါမယ်ဒီမှာအသားရည်တွေကိုဒီ color ကြီးဝင်သွားပါပြီဒီမှာ channel setting တွေကိုတော့မပြင်ပါဘူးတိုင်းထားပါမယ် filter တွေကိုထပ်ထည့်ပါမယ် filter ကဒါလည်းဆိုတော့ကျွန်တော် pro contrast ဖြစ်ပါတယ် pro contrast မှာကျွန်တော်တို့color cast လေးကိုကျွန်တော် short ချဖို့အတွက် correct color cast ကိုကျွန်တော်နည်းနည်းတင်ပါမယ်35လောက်ဆိုရင်အဆင်ပြေပါပြီ dynamic contrast လေးနည်းနည်းတင်မယ် correct contrast လေးနည်းနည်းတင်ပါမယ် okay ဒါလောက်ဆိုရင်တော်တော်ကောင်းသွားပါပြီ okay နေပြီးတော့ new collection ကနေမှပြန်ထွက်ပါမယ်collection ကနေကျွန်တော် Photoshop တွေကိုပြန်ရောက်ပါပြီကျွန်တော် new collection ရဲ့ setting တွေကို save လုပ်နေပါတယ်ရပါပြီဒါဆိုရင် after before after okay ကျွန်တော် command control G နဲ့ကျွန်တော် layer ကိုထပ်ပေါ်ပါမယ်ပြီးရင်မျက်နှာလေးကိုကျွန်တော်နည်းနည်း switch ချကြည့်ပါမယ်ကြည့်တဲ့အချိန်မှာကျွန်တော်တို့ဒီ new collection သုံးပြီးတဲ့အချိန်မှာဒီ spot လေးတွေအဆက်အပြောက်လေးတွေပူပေါ်လာပါတယ်ဒါလေးကိုကျွန်တော်ဖြောက်ပါမယ်ဘာနဲ့ဖြောက်မလဲဆိုတော့ spot healing brush tool နဲ့ဖြောက်ပါမယ်11ကိုဆက်ကြည့်အောင်11မှာနောက်မှာစပင်လေးတွေနည်းနည်းရှိတယ်ဒါလေးဖြောင်းပြပါမယ်အသားအရောင်တွေအားလုံးကိုလိုက်ကြည့်ပါမယ်ဒီမှာတော့ပေါင်းမီအတွက်ပေါင်းမီအကြောင်းအစင်းလေးတွေရှိပါတယ်ဒါလေးတွေကိုကျွန်တော်နည်းနည်းဖြောင်းကြည့်ပါမယ်Okay ဒါလို့ဆိုရင်တော့အဆင်ပြေသွားပါပြီSave လုပ်ပါမယ်
ကျွန်တော်တို့အသားအရောင်လေးကိုကျွန်တော်နည်းနည်းကင်မရာရောထဲမှာသွားပြီးတော့နည်းနည်းပြင်ကြည့်ပါဦးမယ်အဲဒီတော့ဒီထဲမှာကျွန်တော်နည်းနည်းလင်းနေတဲ့ဟာလေးတွေကို highlight လေးတွေနည်းနည်း short ပါမယ် highlight လေးများတဲ့ထင်တဲ့အတွက်နည်းနည်း short ပါမယ် exposure လေးကိုနည်းနည်းလေးပဲတင်ပါမယ် contrast လေးနည်းနည်းတင်ပါမယ် shadow လေးနည်းနည်းဖွင့်ပါမယ် okay ကျွန်တော်တို့ vibrance လေးနည်းနည်းတင်ကြည့်ပါမယ်အခန်းလေးအသားရောင်လေးနည်းနည်းဆူတော့ okay ဒါဆိုရင်တော်တော်လေးကောင်းပါပါပြီဒီမှာ color mixer ထဲမှာကျွန်တော်အသားအရောင်ကိုနည်းနည်းပြင်ဖို့အတွက် luminous လေးနည်းနည်းတင်ကြည့်ပါမယ်အသားလေးဖွင့်တော့ okay ဒါဆိုရင်တော်တော်လေးကိုဆင်ပြေသွားပါပြီလိုက်ပါမယ်အဲဒီတော့ကျွန်တော်တို့ဒီပုံကိုscreen အပြည့်ကြည့်ဖို့အတွက် F ကိုနှိပ်ကြည့်မယ်ဆိုရင် F တစ်ခေါက်နှိပ်မယ် F ကိုဒုတိယအကြိမ်နှိပ်ရင်ကျွန်တော်တို့ Photoshop ထဲမှာပုံရဲ့ screen အပြည့်မြင်ရပါမယ် Control 0နဲ့ဆိုရင်ပုံချက်ကြည့်ပါ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့မိနစ်ပိုင်းအတွင်းမှာပုံကိုမြန်မြန်ဆန်ဆန်ပြင်ဖို့အတွက်စင်ပြေသွားပြီလို့ကျွန်တော်ထင်ပါတယ်ကြည့်ရှုအားပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်လာမယ့် tutorial တွေကိုလည်းဆက်ပြီးတော့အားပေးကြည့်ရှုကြဖို့တိုက်တွန်းလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်